Okay အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုကတော့ကျွန်တော်တို့တာယာ chain မှာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကကျွန်တော်အလွိုင်းချဲပြီးသွားပြီအလွိုင်းချဲပြီးတော့ကျွန်တော်ဒီပတ်မှာတခြားဗီဒီယိုတစ်ခုလုပ်မယ်ဆိုပြီးစဉ်းစားထားတာပေါ့နော်ဒါပေမဲ့တာယာကအရန်အခြေအနေဆိုးပြီးတော့ပန်းမကောင်းရုံနေမကောက်သူကအကြောင်းတွေပါထားတယ်အကြောင်းတွေပါထားတဲ့ပြီးတော့ balance လည်းမချိန်တော့ဆိုတော့တာယာကမောင်းရတာကျွန်တော်ပြောတဲ့အတိုင်းပဲပဲသွားလိုက်ညာသွားလိုက်စီရတယ်တော်တော်လေးထိန်းပြီးမောင်းနေရဆိုတော့တာယာကိုအရင်ဆုံးမချိန်မဖြစ်ချိန်ရတော့ဘူးဆိုတော့ကားတစ်စီးမှာလည်းတာယာကလည်းအရန်ရေးကြည့်တယ်အရန်ရေးကြည့်တယ်ဆိုတော့ကျွန်တော်အလွိုင်းကsecond hand ဝယ်ထားတဲ့ဆိုပေမဲ့တာယာကတော့ဖြစ်နိုင်ရင်အစ်စ်ကိုချိန်စေချင်တော့เนาะအစ်စ်ချိန်တာအကောင်းဆုံးပါပဲဆိုတော့ကျွန်တော်ဒီနေ့မှာတာယာကိုအစ်စ်သွားလင်းမယ်တာယာကတော့ကျွန်တော်အပြင် site ကနေဝယ်ထားတာကျွန်တော်ဒီမှာဆိုလို့ဂျာဟူးဆိုတဲ့ website ကနေကျွန်တော်ဝယ်ထားတာပေါ့เนาะနည်းနည်းဈေးတက်တာကို site မှာတော့လဲနည်းနည်းဈေးကြီးတယ်တာယာတော့ကျွန်တော်တို့အပြင်မှာပဲဝယ်လိုက်ပြီးတော့အစ်စ်ပဲဝယ်တာပေါ့เนาะအပြင်ကနေဝယ်ပြီးတော့ site မှာတစ်ချိန်မှဖြစ်ချိန်တာတော့ကိုယ်တိုင်လည်းမချိန်တော့ဆိုတော့ site မှာတစ်ချိန်မှရပါပြီပါတယ် Okay let's go Okay let's go ပါရဒါတော့မြင်တဲ့အတိုင်းပဲဒီလိုပဲဒါအနောက်တွေမှာပဲဟိုအနောက်ပုံမှာတစ်လုံးပဲဆန့်တာဆိုတော့ဒီတိုင်းပဲထည့်လိုက်တော့ဗောနော်စီတိုင်းမှာသွားလိမ့်မယ်ကျွန်တော်ဗီဒီယိုလေးလည်းနည်းနည်းရိုက်ချင်တယ်ဆိုတော့စီတိုင်းမှာပဲအဆင်ပြေမယ်ဖြစ်နိုင်ရင်တော့တာယာဆိုင်မှာသွားလဲလို့ရှိရင်တော့နည်းနည်းလေးပို့ပြီးစီတက်တာတော့เนาะစီတိုင်းမှာဆိုတော့နည်းနည်းလေးပို့စီကြည့်ရတယ်မဲ့ဗီဒီယိုလေးလည်းရိုက်ချင်တယ်ဆိုတော့ကျွန်တော်ဒီနေ့ကတော့စီတိုင်းမှာပဲသွားလဲရမယ်เนาะဒါတော့ဒီနေ့လင်းမဲ့တာယာ၄လုံးဒါတစ်စီးအလားဆင်ပြီဆိုလို့ရှိရင်ဒီကအချက်ကအလွိုင်းနဲ့တာယာမှာလည်းစကားပြောတယ်ကားတစ်စီးဆင်နေတယ်ကားကိုတစ်စီးလုံးအလားဆင်ပြီးတော့တာယာကြီးကိုဖြစ်တယ်လို့ကြီးအလွိုင်းကိုဖြစ်တယ်လို့ကြီးတက်လာရင်တော့ဒီကားဘယ်လိုမှရုပ်ဆောင်ဘူးအဲကြောင့်ပထမဦးဆုံးအနေနဲ့တာယာနဲ့အလွိုင်းကိုအရင်ဆုံးရွှမ်းရအောင်နော်တာယာတော့ဖြုတ်ပြီးတော့ဒီချင်းတဲ့နေရာဒီလိုဒီမှာဒီကောင်တော့တာယာချင်းနဲ့ဆက်ဒီကောင်တာယာနဲ့ဒီကောင်နဲ့တာယာချင်းညာနဲ့လေးချင်းပြီးတယ်မှာကောင်ဘယ်လန်လောက်ဘယ်လန်ချင်းနဲ့ဆက်တာယာဒီမှာပြီးလေပြီးတော့အားလုံး0-0ဖြစ်အောင်ချင်းရအောင်ဒါပါပဲအားလုံးရန်တော့မခတ်ပါဘူးခါတာဒီပစ္စည်းတွေမဝယ်နိုင်တာပဲ
Okay ဒါကတော့တာယာလေးရည်စီးပြီးတဲ့အနေထားပေါ့နော်ဟို balance ချိန်လိုက်တော့ဒါကတော့မောင်းရတာတော်တော်လေးငြိမ်သွားတယ်ကျွန်တော်ပြောခဲ့သလိုပဲဟိုပေးသွားလိုက်ညာသွားလိုက်မဖြစ်တော့တော်တော်လေးငြိမ်သွားတယ်ဒီလိုရိုးရိုးအောက်လမ်းမှာတော့မှဒီလို130မောင်းတော့ငြိမ်ပေါ့နော် AC ပဲ heavy မှာဆိုတော့ဖြုတ်တော့ပေါ့ဒီနေ့ဗီဒီယိုရရတာတိတ်ပြီးတော့အဆင်မပြေလိုက်ဘူးနည်းနည်းခက်ခဲသွားတယ်ဗီဒီယိုကလည်းပေါက်ကြရတယ်ဖြစ်သွားတယ်ဘာလို့ဆိုတော့ဟိုဝန်ထမ်းတွေကဒီစီဆိုင်ဝန်ထမ်းတွေကတိတ်သူတို့ဗီဒီယိုရတာသူတို့တိတ်မကြိုက်တော့ကျွန်တော်ခိုးရိုက်လိုက်ချောင်းရိုက်လိုက်မတိမတာလေးရိုက်လိုက်နဲ့ရိုက်ရတော့နည်းနည်းလေးအဆင်မပြေဘူးအခက်ခဲများသွားတယ်ဒီနေ့ဗီဒီယိုလည်းပြီးတော့ကျွန်တော်ဆိုင်သွားနေကြဆိုင်ဆိုပေမဲ့ဟိုဝန်ထမ်းခေါင်းဆောင်ကသူကဟိုအလုပ်ပြောင်းသွားတယ်သူတို့ဆိုင်ပြောင်းသွားတယ်ဝန်ထမ်းချိန်တာပေါ့နော်ဆိုင်ပြောင်းသွားအခုဒီနေ့ရောက်နေတဲ့ဆိုင်တွေက3-4ယောက်ဟိုခေါင်းဆောင်လဲအလုပ်ခေါင်းဆောင်လဲလူအစ်စ်ဆိုတော့ကျွန်တော်လည်းမရင်းနီးတော့တိတ်ပြီးတော့အဆင်မပြေလိုက်ဘူးဗီဒီယိုရိုက်တယ်ပြီးတော့တာယာချိန်တဲ့ကောင်ကလည်းတာယာတစ်လုံးသူဆက်နဲ့ချိန်တာတော့မှဟိုတနိုင်လောက်ကြာအောင်ချိန်နေတစ်လုံးတနိုင်လောက်ကြာတယ်ကြာတော့ဒီမှာအခက်ခဲတွေအများတော့ပြီးတော့ဗီဒီယိုတွေကလည်းသူတို့ကလည်းရိုက်တယ်မကြိုက်တော့တိတ်အဆင်မပြေလိုက်ဘူးဒီနေ့ဗီဒီယိုကတော့အားလုံးပဲဟိုရန်တမ်းပြီးတော့ရန်တမ်းပြီးတော့ edit လုပ်ထားတဲ့ဗီဒီယိုတီးခံပြီးကြည့်စုပေးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာလည်းထပ်ပြီးတော့စောင့်ကြည့်ပေးပါဦးလို့နော်နောက်လာမယ့်ဗီဒီယိုတွေဘာတွေလာအောင်မလဲဆိုတာပြီးတော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လေးနဲ့ကူညီကြည့်ပေးကြပါလို့နော်အားလုံးပဲတွားရေးလာရေးကြည့်ဆိုင်ကြပါလို့နော် Okay ကျေးဇူးအများကြီးတင်ပါတယ် bye bye